เซเซรวยรวยกูกูไทยสกาปยอนี่ภาษาไทยสบายสบายสไตล์เราทีนี้มิมิกูกูนันซาตองอยู่ตองเนี่ยสกลงโหทับเปียวเปียบาเมอมิวตมีสุยินอมิวตมีสุยินจมะอมิวตาสุยินจโนทำอยู่เปียวเกราชิบาเอအဲ့တော့မြို့သမီးကျွန်တော်မှာယူရီးယားလို့တီချန်တီချန်တီချန်လို့ထပ်ပါတယ်အမျိုးသားကျွန်တော်မှာဆိုရင်တော့ဖုံဖုံဖုံလို့ထပ်ပါတယ်ဒိဗေယကျွန်တော်လို့ဒိဗေယရပါတယ်ဒီနေရာမှာရဟန်းတန်ခါကိုယ်များရဟန်းတန်ခါများအတွက်ကတော့ဖုံဆိုတဲ့စကားလုံးလည်းမသုံးပါဘူးသူတို့မှာသုံးတဲ့စကားလုံးထူးတည်တန့်ရှိပါတယ်ရဟန်းတန်ခါများအတွက်အဲ့တော့ရဟန်းတန်ခါများသုံးရမှာကအာတမာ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 လို့မိမိကိုယ်ကိုနာစားသုံးရပါတယ်အာတမာအာတမာဥမာပြပြောမယ်ဆိုရင်ဥစဉ်နေကောင်းတယ်ဥစဉ်နေကောင်းတယ်လို့ပြောမယ်ဆိုရင်အာတမာစပိုင်တီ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 ဒါရန်တကစကလုံးအတုံးလုံးဖြစ်ပါတယ်နောက်ပြီးတော့တဖက်ပုဂ္ဂိုလ်ကိုကိုယ်ကနာမည်မသိတဲ့အတွက်ယောက်ျားလေးဆိုတဲ့ယောက်ျားလေးဆိုရင်လည်းအကိုမြေတမီဆိုလဲအမဆိုပြီးတော့အတုံးလုံးနဲ့ရှိကြပါတယ်အဲ့တော့ထိုင်းမှာလည်းခုလိုရှိပါတယ်အဲ့တော့ထိုင်းကတော့မြေတမီရောမြေသားပါနာမည်မသိဘူးဆိုရင်ရင်ကျေးစွာအကိုလို့ခေါ်မယ်အမလို့ခေါ်မယ်ဆိုရင်ထိုင်းကတော့ဖီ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 လို့အတန်ထွက်ရပါလိမ့်မယ်အတိပ္ပယ်ကတော့အကိုအမလို့အတိပ္ပယ်ရပါတယ်မြေသားလည်းမြေတမီတွေ့ရင်ဖီလို့တုံးရပါတယ်အမျိုးသမီးရတဲ့အမျိုးသားကိုခေါ်တဲ့အခါဖိဆိုတဲ့စကားလုံးလေးတစ်လုံးနဲ့ပဲပြောလို့ရပါတယ်ဒီနေရာမှာလဲရန်တန်ကာကအဲ့ဒီအမျိုးသားနဲ့အမျိုးသမီးကိုခေါ်မယ်ဆိုရင်ပမာလို့ကတော့တကာတကာမှလို့ဒါသူတို့တုံးရတာပေါ့နော်အဲ့တော့ယူရီးယားအနေနဲ့တုံးမယ်ဆိုရင်ယူရီးယားကတကာတကာမှကိုယုံယုံယုံလို့အတိပ္ပယ်ရပါတယ်ယုံဆိုတာတကာရောတကမပါကိုခေါ်တဲ့စကားလုံးလေးတစ်လုံးဖြစ်ပါတယ်သူတို့မှာခွဲခြားထားမှုရှိပါဘူးဒီပြင်ခွဲခြားရတာရောအဓိကတော့အဲ့ဒါလည်းရှိပါတယ်ဒါပေမဲ့ဒီနေရာမှာအတူဟောက်သုံးနည်းလေးတွေမိမိကိုယ်ကိုရန်တန်ခါနေနဲ့ဘယ်လိုသုံးမလဲတခြားတကာတကမတစ်ဖက်ကိုဘယ်လိုအသုံးလုံးခေါ်မလဲဒါကိုအတူပေါက်လေးမှတ်ထားပေးပါပြောရမှာကမိမိကိုယ်ကိုဆိုရင်ရန်တန်ခါအာတမာလို့အာတမာอาตมาโลต้องอ่ะပါလေねတရားတော်မှာဟိုဘက်ကမြေတမီမြေသားတွေကိုတော့ယုံယုံလို့ต้องอ่ะပါလေねယုံယုံယုံကဲ၍ရဟန်းတန်ခါကတရားတရားမှာနေကောင်းလားလို့ပြီးမယ်ဆိုရင်ယုံစပိုင်းဒီမိုင်းယုံစပိုင်းဒီမိုင်းယုံစပိုင်းဒီမိုင်းဒီဘက်ကတော့တရားဆိုရင်တော့တရားနေကောင်းလားတကမဆိုရင်တော့တကမနေကောင်းလားလို့အတိပ္ပယ်ရပါတယ်။ဒါကတော့မိမိကိုယ်ကိုနာစားတုံးတဲ့စကားလုံးရဲ့တစ်ဖက်ကိုခေါ်မဲ့စကားလုံးရဲ့လူပုဂ္ဂိုလ်များအတွက်ရဟန်းတန်ခါပုဂ္ဂိုလ်များအတွက်ခွဲခြားပြီးပြောရပါလိမ့်မယ်။လူပုဂ္ဂိုလ်များအတွက်ကတော့မိမဘဝပဲဖြစ်စေအမျိုးသမီးဘဝပဲဖြစ်စေအမျိုးသားဘဝပဲဖြစ်စေဖိလို့ပြန်သုံးလို့ရပါတယ်။ရဟန်းတန်ခါများအတွက်ကတော့ယုံလို့ပြန်သုံးရပါမယ်။ယုံဆိုတာတကာရောတကမပါခေါ်လို့ရပါတယ်မိမိကိုယ်ကိုတော့ဉာဏ်တရားများအနေနဲ့အာတမလို့သုံးရပါတယ်နော်အာတမအာတမဒါတော့အတုံးလို့ပြုခေါ်ပုံလေးပါပဲ